ပြောက်ဆုံးနေတဲ့တောင်တက်သမားနှစ်ဦးအပါဝင်ခါကာဘူရာစီတောင်တက်ခီးစင်မှာပါဝင်ခဲ့တဲ့တောင်တက်သမားတွေအတွက်အသက်အာမခံအကျက်ထားတာမရှိပါဘူးဒီသတင်းအသေးစိတ်ကိုတော့ဒေါ်ယမင်ဦးကတင်ဆက်ပေးထားပါရစေခင်ဗျာ ဆိုရင်ခါကဘိုရာဇီတောင်တက်သဘာနှစ်ဦးဖြစ်တဲ့ကိုဝေယမင်းသူနဲ့ကိုအောင်မင်းမြတ်တို့ပြောဆုံးနေတာ23ရက်ရှိပါပြီတောင်တက်ကြီးဟာအလွန်စွမ်းစားရပြီးတော့အသက်အန္တရာယ်များတဲ့ခီးဖြစ်ပေမဲ့သူတို့တွေအတွက်အသက်အာမခံထားရှိပေးတာမျိုးမရှိပါဘူးတခြားကဘယ်နည်းကြမယ်မှန်းမသိတဲ့အတွက်ကြောင့်ကျွန်တော်တို့ ဒီကဘယ်နည်းကြမယ်မှန်းမသိတဲ့အတွက်ကြောင့်ကျွန်တော်တို့ရင်းခါရတယ်တော့ပြန်ရှေ့ရသွားတော့အနေဆုံးယူသွားရတဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီမင်းကြီးကိုစီးပေးခြင်းတော့တောင်တက်ဒီစီးပေးခြင်းတော့တောင်တက်ဒီစီးပေးရအနေဆုံးယူသွားရတဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီမင်းကြီးကိုစီးပေးခြင်းတော့တောင်တက်ဒီစီးပေးရအနေဆုံးယူသွားရတဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီမင်းကြီးကိုစီးပေးခြင်းတော့တ
ုံးလေးကြည့်တော့အဲဒီမဲလေးယူပါဒါတော့အတက်မှာကျွန်တော်တို့တချို့လက်ထားဆရာတို့တိုက်တုံးပါတယ်မြန်မာတိထုံးသံခီးတော့ရနေမှာမင်းအဲ့ဒါအမှန်ကထားပါလားဆိုရင်ဒါတင်းမဲကောင်းကြီးဆက်တက်တဲ့ကြောင့်တိုက်တုံးပါဒီကတော့သင်းဝင်နေကအတက်မှာကမင်းတို့ထိုင်ထားပါတိုက်တုံးကြောက်တာပါတို့ထိုင်ရတာလေးခီးတင်ကြတော့မှာအတက်ဘက်ကထားခိုင်းလို့ရှိရင်မြန်မာလူမှုအတက်မှာဖြစ်တတ်တာတို့လိုဖြစ်တော့လို့ရှိရင်မင်းတို့အတက်မှာသွားထားခိုင်းလို့ဖြစ်တာပေါ့မင်းလူကြီးမှာဖြစ်မှာဆိုတော့ထားခိုင်းငွေကလေးကအတက်ဘက်ကထားခြင်းထားမှာမထားခြင်းလည်းမထားနဲ့ကျော်တာနဲ့ပတ်သက်လို့ခီးတင်ကြီးတဲ့အခါမှာဘုပြောပါပြောဆိုနေတဲ့တောင်တက်သမားနှစ်ဦးကိုထူးကုမ္ပဏီနဲ့အတူအမေရိကန်တောင်တက်သမားအဖွဲ့ထိုင်းနိုင်ငံကကယ်ဆယ်ရေးရဟတ်ယင်မှုတွေဒီပေါ်နိုင်ငံကယ်ဆယ်ရေးရဟတ်ယင်မှုတွေနဲ့ရှာဖွေလုပ်ငန်းတွေကိုလုပ်ကိုင်နေပြီးတော့ကယ်ဆယ်ရေးနောက်ဆုံးနေ့အဖြစ်သတ်မှတ်ထားတဲ့စက်တင်ဘာလ28ရက်နေ့အထိလှုပ်ဆောင်သွားမှာပါ။ကျွန်တော်တို့အားကစားပရှင်မှုတွေတစ်ခါတည်းရစကမ်းတင်ပါကအသက်နဲ့ရှိတဲ့လူကိုတင်ထားတဲ့ဘာသာဆိုတာ။ဒါဆိုတော့ဒီအားကစားကဘယ်နဲ့ adventureပေါ်တယ်ချင်းကြီးကျွန်တော်ဒီအနေကျွန်တော်ဆိုလူရင်းသိပါတယ်ကျွန်တော်ဒီလူရဲလုံးဝကိုရဆွဲတက်တိတာဝင်ပြီတော့ဆန်တယ်တကယ်ခက်ခဲတဲ့တောင်ကြီးတက်ပြီဆိုရှင်အနေဆိုတာအမြင်ရှိပါတယ်အနေဒုံပြာရှိမယ်ဆိုလို့ရှိရင်ဒါဆရာတို့အသိနဲ့ထိတ်တဲ့တောင်ကျွန်တော်ဒီမှာရှိပါတယ်တကယ်လို့ဒီပြောလို့တော့ဆက်ခုဖြစ်ခဲ့ရင်တော့ဆရာဘက်ကသူတို့အကောင်းဆုံးအဖြစ်ဆိုဆိုပြီးရှင်ရှိပါတယ်ဦးနှမချုံစင်ဦးဆောင်တဲ့မြန်မာတောင်တက်သမားတွေကလည်းမြေပြင်ကနေရှာဖွေနေပြီးတောင်တက်သမားနှစ်ဦးအပြန်လမ်းတွက်ထားခဲ့တဲ့ဒိခါတွေကိုတွေ့ရှိခဲ့တယ်လို့တာဝန်တန်းကယ်ဆယ်စကန်တာဝန်ရှိသူတွေကပြောကြောင်းအစိုးရကသတင်းထုတ်ပြန်ထားပါတယ်